မြန်မာနိုင်ငံမြင်းစည်းအားကစားအဖွဲ့ချုပ်မှကြီးမှု၍မြန်မာရိုးရာမြင်းစည်းအားကစားကော်မတီပံ့ပိုးမှုနှင့်ကျင်းပမဲ့89ကျင်းမြောင်ပြည်တော်စုနေရထိုင်ရမှအတိုင်းဒေသကြီးနှင့်ပြည်နယ်မြောင်ပြည်တော်စုသခွန်ဆိုင်ဖလောင်းမြန်မာရိုးရာနှင့်နိုင်ငံတကာမြင်းစည်းအားကစားပြိုင်ပွဲရများအတွင်းမြင်းဝါသနာရှင်များစိတ်ဝင်စားမဲ့အစီအစဉ်တစ်ခုအနေနဲ့မြင်းများလေးလံတင်ရောက်ချနိုင်မဲ့အစီအစဉ်ကိုပြုလုပ်သွားမှာဖြစ်တယ်လို့မြင်းလေးလံပွဲကျင်းပရေးကော်မတီထံမှသိရပါတယ်အခုလိုမြင်းလီလံပွဲပြုလုပ်တာဟာမြန်မာနိုင်ငံအတွင်းမြင်းမွေးမြူသူတွေအနေနဲ့ဝါသနာအရတင်သားမကစီးပွားရေးအရပါဝင်ငွေရရှိနိုင်ဖို့မြင်းမွေးမြူရေးလောကတိုးတက်လာစေဖို့ရည်ရွယ်ပြီးအခုလိုပထမဆုံးပြုလုပ်ပေးတာဖြစ်တယ်လို့ဆိုပါရယ်။ဒါကြောင့်မိမိတို့မွေးမြူထားတဲ့မြင်းတွေကိုလေးလံတင်ရောင်းချလိုပါကမြင်းလီလံပွဲကျင်းပရေးကော်မတီထံဆက်သွယ်ပြီးမှန်စီကံတွေအတိုင်းလှုပ်ဆောင်ဖို့လိုတယ်လို့မြင်းလီလံပွဲကျင်းပရေးကော်မတီမှကိုဆက်နိုင်ကအခုလိုပြောပါရယ်။မြင်းလံပွဲဆိုတာရှိတယ်နိကျိုးတို့တဲ့ပြည်နိုင်ငံတွေမှာသူကျွန်တော်ဒီမြန်မာနိုင်ငံမှာကြတော့မြင်းကိုကတချို့တွေကြတော့စီးပွားရေးမှာပါပဲနဲ့မွေးကြတယ်စီးပွားရေးမှာပါပဲနဲ့ဆိုတော့ပါဒနာနဲ့တက်တက်ကြီးပဲမွေးမြူကြတယ်မွေးမြူကြတော့ဒီမြင်းတွေရဲ့အကျိုးရလက်ကိုအကျိုးရလက်ကိုတချို့ရမကန်စားဘူးမကန်စားတော့ကိုကျတော့အဲ့လိုလေလာပွဲလေးတွေလုပ်ပေးတဲ့အားဖြင့်ဘယ်လိုဖြစ်လာမှာတော့ဒီရေမွေးမြူသူတွေဒီမွေးမြူသူတွေတစ်ဖက်တစ်လက်အနေအပေါ်မွေးမြူတွေစီးပွားရေးတွေလည်းရလာမှာပေါ့ဗျာအဓိကတော့ရင်းလောကတိုးတက်အောင်လုပ်တာရယ်ပြီးတော့ကျွန်တော်ဒီနိုင်ငံတကာနဲ့ဒီမောင်တန်းလောက်အောင်ထိရွေးထားတဲ့ဒီလာတယ်မျိုးကျွန်တော်လုပ်တာပါဗျာကျွန်တော်ဆက်လုပ်ပေးရမှာဗျာဟုတ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်တို့ဖောင်က28-29လောက်မှာကျွန်တော်ဖောင်ထုတ်ပေးမှာဗျာโอเคအောက်ထုတ်ပြီးလိုက်ဖောင်မှာဖြစ်ရမယ်ဖြစ်ပြီးတော့ကျတော့ကျတော့မြန်မာနိုင်ငံလူကြီးအားသာအဖွဲ့ချုပ်ရဲ့ဒီမွေးကူဆရာဝန်တွေကဒီနေ့ရဲ့ကျမကြီးရှင်းတဲ့အင်္ဂါတော့မကောင်းပြီးတော့ယောဂါရှိမရှိဟိုအလကုန်လုံးစစ်သေးပြီးတော့ဟိုဟာလေလံတင်ရောင်းချပြီးမှာပေါ့အားလုံး perfect ဖြစ်ပြီဆိုရင်ပြည့်စုံတယ်ဆိုရင်လေလံတင်ရောင်းချပြီးမှာပါဗျာဟုတ်ဆက်ပတ်သက်ပြီးတော့ဝါသနာပါတဲ့သူတွေရောတော့ခမင်းကိုတစ်ဖက်မွေးမြူတဲ့လူတွေရောအကုန်လုံးတစ်ဖက်တစ်လက်နေပြီးတော့ဒီဘာရေးစကူဒီဘာရေးဝင်ဝင်အပေါ်ဝင်ဝင်တစ်ခုအနေနဲ့ရအောင်လို့ဒီလောကတိုးတက်အောင်လို့ကြိုးစားနေတာပါဗျာဟုတ်လေလံပွဲမှာရောင်းချလို့တဲ့မြင်းအားလုံးကိုလေလံပွဲမတိုင်မီအဖွဲချုပ်မှဆရာဝန်များရဲ့စစ်ဆေးမှုကိုကြီးပြုစွာခံယူရမှာဖြစ်ပြီးကျန်းမာရေးကောင်းမွန်ကဆရာဝန်များရဲ့စစ်ဆေးမှုအောင်မြင်တဲ့မြင်းတွေကိုသာရောင်းချခွင့်ရရှိမှာဖြစ်တယ်လို့ဆိုပါရယ်။လက်ရှိမြင်းစေးကွက်အနေထားရမြင်းအမျိုးအစားအလိုက်မြင်းတစ်ကောင်ကို75သိန်းကနေ7,400အထိရှိတယ်လို့သိရပါရယ်ရှင်။